န်နစ်မြောက်ငင်းချဲရဲ့အထိုင်းမှအနေနဲ့ကြီးစံတွေအစားပါမြပွေစေဆိုတဲ့ငင်းချဲရဲ့သစ်စည်းကိုအော်တိုဘာလ18ရက်ကစပြီးအင်တာနက်ကနေအခမဲ့အနားဆင်နိုင်တော့မယ်လို့သိရပါတယ်။အဲ့ဒီသစ်စည်းမက်ဆက်ဘွိုင်းကိုအော်ကေဟိုတယ်မှာပြုတ်လုခဲ့တာပါ။အခွေကိုတော့အခမဲ့ဝေပေမဲ့တနင်္ဂနွေလုံးမှာရှိတဲ့ဒီလူအားလုံးရဲ့လက်ထက်ကိုမရောက်နိုင်တာကြောင့် online ကနေဖြတ်ဝေရခြင်းဖြစ်ပါတယ်။တချင်းတွေကိုတော့မြန်မာ music network ကတည်းကအခမဲ့နိုင်စင်နိုင်မှာဖြစ်ပါတယ်။တေးတန်ရှင်ဖြူဖြူချက်တိုင်းကတော့ငင်းချင်းရဲနဲ့ပတ်သက်ပြီးတတရမြောက်တချင်းတစ်ပုဒ်ကိုတီစီထဲမှာပါဝင်တည်ဆောက်ထားပါတယ်။ generation 2011တုန်းကယူရိုဒီနော်တရာဘက်မှာသွားဆူကြရတယ်။တခြားအဆူတော်တွေလည်းပါတယ်ပေါ့။အဲ့တော့က backstage မှာကရင်တက်ကတပ်သားလေးတယောက်ကတနက်ကြီးတွေလည်းဘုံကြီးတော့ခန်းမှာချိတ်ပြီးတော့ပေါ့နော်။ဟိုသွားနေပြီးတော့လာတယ်။လာရင်းနဲ့သူကကိုတချင်းနေအကုန်လုံးလဲစူနိုင်တယ်သူကပြောတယ်မဖြူတဲ့ငါငင်းချင်းရရချင်တယ်ဆိုကိုကလည်းလန့်သွားတာပေါ့နော်အဲ့တော့ဟဲ့ပေါ့တနက်တည်းကင်ထားတဲ့စစ်သားလေးတယောက်ကငင်းချင်းရရချင်တယ်လို့ငါတတည်းကြီးကြည့်ပြီးလာပြောတော့ဘာလဲပေါ့နော်ပြပြနားထောင်ကြည့်တော့သူကဘာပြောလဲဆိုတော့ဘာလို့လဲဆိုတော့တဲ့ငါငင်းချင်းရရချင်တယ်တဲ့ဘာလို့လဲဆိုတော့တဲ့ next stage show ကိုတဲ့ငါရန်ကုန်မှာလာကြည့်ချင်လို့တဲ့ဆိုတော့အဲ့ဒီတပ်သားလေးပြောတဲ့စကားကိုကြားပြီးတဲ့နောက်ပိုင်းမှာပြပြဆုံးဖြတ်ချက်တစ်ခုချရင်ငါဒီအကြောင်းတွေနဲ့ပတ်သက်တဲ့ဟာလေးတွေကိုငါလုံနိုင်တာဗာလဲငါအဆိုတော့အဲ့တော့ငါတချင်းအနေနဲ့ဆိုလို့ရအောင်ငါကြိုးစားမယ်ဆိုပြီးပထမဆုံးတည်ဆူခဲ့တဲ့ရေချင်ရေတချင်ဟာစစ်တချင်ပါပြပြရဲ့နာမည်ကျန်နေရင်မဲ့အခွေမှာ scare rock ပဲနေပေးထားတဲ့ကိုပိုင်တန်းစစ်တချင်ပြီးတော့ဒုတိယမြောက်တချင်ဟာသူရဲကောင်းများနဲ့ငင်းချန်ရေးဆိုတဲ့တချင်တရေးစိန်ကြီးပြီးတဲ့ကိုပိုင်တန်းစစ်တချင်ပါအခုဒါကတော့သုံးပုံမြောက်တရေးကြုံဝင်တန်ရေးပြီးတဲ့ညက်ရေးဆိုတဲ့တချင်ပါရှင်ဖြူဖြူချက်တိုင်းအပြင်အခြားသစ်တန့်ရှင်တွေဖြစ်ကြတဲ့စော်ဖိုးခွာ၊လင်းနစ်၊မိုးသွေးလင်းနောင်လင်းထက်တို့ကလည်းဒီစီးရီးထဲမှာပါဝင်တည်ဆောက်ထားပါဗျ။ကြီးစံတွေအစားပါမြပွေစေတစ်စီးရီးထဲမှာတော့စုစုပေါင်းငင်းချင်ရဲ့တစ်ချက်အမျိုးအစား9ပုဒ်ပါဝင်ပါဗျ။ငင်းချင်ရဲ့တစ်ချက်တွေအမြဲတည်ဆောက်နေတဲ့သစ်တန့်ရှင်စော်ဖိုးခွာကလည်းငင်းချင်ရဲ့တစ်ချက်တွေကနေပြန်ရချင်တဲ့သူ့မှလင်းချက်ကိုအခုလိုပြောပါတယ်။အဓိကဒီကွေမှာငင်းချင်းရင်းနဲ့ပတ်သက်တဲ့ message ကြီးပါတယ်ငင်းချင်းရင်းနဲ့ပတ်သက်တဲ့ဒီဟိုပါဘောအတွေးခေါ်တွေတွေးခေါ်လာနိုင်မယ်ယူစရာလေးတွေပါလာတယ်ဘာတွေမျောလင့်ထားလဲဆိုတော့အဲ့ဒါတွေရဖို့မျောလင့်ထားတယ်ပေါ့ဘာဆိုငင်းချင်းအင်အားစုတွေပေါ့နော်တို့လေဘာဆိုလူတွေကဒီအချိန်မှာအရန်လှုပ်ရှုပ်တယ်မလောက်ဘူးအခုအလုပ်ကအရေးကြီးတယ်လို့ထင်တယ်ဒါပေမဲ့ခုနဒီစာသားလေးတွေတချင်းလေးတွေနားထောင်လိုက်ကြရပြီဩတကယ်တည်းအရေးကြီးတာငင်းချင်းရေးပါလားမငင်းချင်ငါတို့လှုပ်နေတဲ့အလုပ်တွေကလည်းကြာကြာခံမှာမဟုတ်ဘူးတော်ငင်းချင်ရေးအတွက်ကိုငါတို့နည်းနည်းငါတို့အချိန်ယူစားပေးလိုက်ရမယ်အဲပြန်ပါလာအချိန်လာမယ်ညင်လာမယ်ပေါ့နော်အဲအဲ့ဒီဟာလေးတော့ကျွန်တော်တို့မျှော်လင့်ထားတယ်ပေါ့ဟုတ်တီစီတဲ့မှာတချင်းတွေအပြင်ကပြားစရာခတ်မင်းထက်ရဲ့အမှန်တရားဟာဘယ်တော့မှကြည်မတော့ဘူးဆိုတဲ့ကပြားနဲ့ကပြားစရာဖိုးဆိုးရဲ့ခွေပြူတော်မင်းမေးဆိုတဲ့ကပြားနှစ်ပုဒ်လည်းပါဝင်ထားပါတယ်မြန်မာနိုင်ငံမှာဒီနေ့ထိဖြစ်ပွားနေတဲ့ဒီတွင်းစစ်တေရက်စဲပုံနဲ့ငင်းချမ်းရည်တိစောက်နိုင်ဖို့အတွက်ရည်ရည်ကြီးကြီးစံတဲ့အစားပါမြပုစီတစ်စီးကို generation wave အဖွဲ့သားတွေကဥဆောင်ထုတ်ဝေခဲ့တာပါ